โอเคအားလုံးမင်္ဂလာပါဒီဗီဒီယိုလေးမှာမကြသေးခင်ကမှ Telegram Mini App ပေါ်မှာ launch လုပ်လိုက်တဲ့ Riga Mic ဆိုတာပါလေသူ့ကိုဘယ်လိုမျိုးအသုံးပြုရမှာလဲသူ့ကိုအသုံးပြုဖို့အတွက်ဘာတွေလိုအပ်မှာလဲဆိုတာကိုဒီဗီဒီယိုလေးမှာကျွန်တော်သိသလောက်ပြန်လည်ပြီးတော့မျှဝေပေးပါမယ်ပထမဦးစောစောအနေနဲ့ Riga Mic ဆိုတာဘာလဲဆိုတာကနေအရင်လေ့လာကြည့်ရအောင်ပါ Riga Mic ဆိုတာကမြန်မာနိုင်ငံမှာရှိတဲ့အဖွဲ့အစည်းကနေပြီးတော့ develop လုပ်ထားတဲ့ Telegram Tapbot Gate လေးတစ်ခုဖြစ်ပါတယ်။ Gate ဖြစ်တဲ့အတွေ့အကြုံမို့လို့ဒီ Riga Mic အထက်မှာအောက်နောက်သို့ပြီးတော့အလုံးလုံးလိုရတဲ့လှုပ်ဆောင်ခြင်းတွေပါဝင်မှာပဲဖြစ်ပါတယ်။ဆိုတော့သူ့ရဲ့အကြောင်းကိုပုံမှန်ပြီးတော့သိရှိဖို့အတွက် Riga Mic ရဲ့ website ထဲကိုသွားရမှာပဲဖြစ်ပါတယ်ဆိုတော့ website ထဲကိုသွားဖို့အတွက်ကဒီနေရာမှာ description ဆိုပြီးတော့ရှိပါတယ် description ရဲ့အောက်မှာ link က၃ခုရှိပါတယ်ဒီ link ၃ခုထဲကနေပြီးတော့မှပထမဦးစစုံ link လေးတစ်ခုဖြစ်တဲ့ group.xyz/rigamic ဆိုပြီးတော့ဖြစ်ပါတယ်ဒီနေရာကို click တစ်ချက်နှိပ်လိုက်ပါဒီအခါမှာ browser လေးတစ်ခုကိုရွေးခိုင်းပါတယ်ကျွန်တော်မှက browser တစ်ခုဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေရာကိုပဲကျွန်တော်ရွေးပေးလိုက်ပါမယ်ဒီလိုရွေးပေးလိုက်တဲ့အခါမှာbrowser တစ်ခုကိုသူလမ်းပြီးတော့ပွက်သွားပါလိမ့်မယ်ဒီနေရာမှာ Riga Mic ဆိုတာဘာလဲဆိုတာကိုသူဖော်ပြပေးထားပါတယ်ဆိုတော့စာလေးတစ်ချက်လောက်ဖတ်ကြည့်ကြအောင်ပါအဲ့တော့ Riga Mic ဆိုတာကမိုးကုတ်မှာရှိတဲ့ကြောက်တွေကိုသွားတူးရမယ်ဆိုပြီးတော့သူကရေးထားပါတယ်ဆိုတော့မိုးကုတ်ကမြန်မာနိုင်ငံကမဟုတ်ဘူးလားဆိုတော့ဟုတ်ပါတယ်အဲ့တော့မြန်မာနိုင်ငံမှာဗလဲများတွေထွက်တယ်ကြောက်တွေထွက်တာကမိုးကုတ်မှာပါဆိုတော့ကျွန်တော်တို့အနေနဲ့ကကိုဒီဗီဒီယိုကိုကြည့်တဲ့သူတွေအနေနဲ့ကမိုးကုတ်ကိုသွားပြီးတော့ကြောက်သွားတူးရမှာပါကြောက်သွားတူးတဲ့အခါမှာကြောက်တွေရလာခဲ့သည်ရှိတော့ကျွန်တော်တို့အနေနဲ့အဲ့ဒီကြောက်တွေကိုပတ်စံအဖြစ်ပြန်လည်ပြီးတော့ပြောင်းလို့ရမှာပါအဲ့တော့ရောင်းပြီးတော့ဘာဖြစ်သွားမှာလဲဆိုတော့ချမ်းသာသွားမှာပေါ့โอเค so ဆိုတော့ဒီနေရာမှာကျွန်တော်နေနေကကဘာအရရမှာရောက်နေတယ်အခုဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံရဲ့ကြောက်တောက်ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်မြန်မာနိုင်ငံမှာတော့မဟုတ်တော့ဘူးတခြားသောနိုင်ငံဘောက်ဆောင်မှာရောက်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့နိုင်ငံဘောက်ဆိုကနေအဲ့ဒီမိုးကုတ်မှာရှိတဲ့ကြောက်တွေကိုသွားတူးရမှာဆိုတော့ဘလို့တူးမှာလဲโอเคဆိုတော့ဒီအဖြစ်လေးကကို့မှာအခုဒီမှာမြင်တွေ့နေရတဲ့ Telegram app လေးတစ်ခုရှင်နေဖို့တော့လိုအပ်ပါတယ် Telegram ထဲကနေပြီးတော့မိုးကုတ်မှာရှိတဲ့ကြောက်ကိုတူးရမှာပါဆိုတော့ဘလို့တူးမှာလဲပေါ့အခုဒီ Telegram ရဲ့ Tapbot Gate လေးတစ်ခုဖြစ်တဲ့ Riga Mic ထဲကိုလည်းမြင်တော့ဝင်သွားပေးလိုက်ပါခဏနေကြရပြမှာပါအဲ့တော့ Riga Mic ထဲကိုဝင်သွားပြီးတော့အဲ့ဒီ Riga Mic အထက်မှာရှိတဲ့အဲကြောက်တွေကိုပေါ့နော်လိုက်ပြီးတော့တူးရမှာပါအဲ့တော့ဒီလိုလိုက်တူးတဲ့အခါမှာကျွန်တော်တို့တက်ရောက်လဲတော့မဟုတ်ဘူးကဘာအရရမှာရှိတဲ့လူတွေအများကြီးတူးမှာပါအဲ့တော့မြန်မာနိုင်ငံအပြင်ပေါ့နော်တခြားသောနိုင်ငံခြားသားတွေအနေပြီးတော့လည်းပဲလာတူးမှာပါဒါပေမဲ့လို့မြန်မာကအိရှင်ဖြစ်တဲ့အတွက်ကြောင့်မလို့အိရှင်ကအရင်တူးပါမယ်အဲ့တော့အိရှင်တူးပြီးမှကြံတဲ့ဟာကိုနိုင်ငံခြားသားယူပေါ့နော်အဲ့နေနေတော့အကြည့်ရုံမှရမယ်မဟုတ်ရင်ကိုရီးပဲကြံခဲ့တာဆိုတော့ကိုအရင်တူးပါမယ်Okay so ဒီလိုတူးတဲ့အခါမှာမြန်မာနိုင်ငံမှာလည်းပဲကျွန်တော်တက်ရောက်ရဲမဟုတ်ပါဘူးခုဒီဗီဒီယိုကိုကြည့်တဲ့သူတွေလည်းပါတယ်တခြားသောသူတွေလည်းပဲအများကြီးပါပါလိမ့်မယ်ဒီအတွေ့အကြုံမို့လို့မင်းထင်ငါကအရင်ပိုတူးမယ်ငါအရင်ပိုတူးမယ်ဆိုတော့ပြီးဝိုင်းရင်အာမင်းထင်ငါကပိုများတယ်ငါပိုများတယ်ပေါ့နော်ဆိုင်းဆိုင်းဘာဆိုင်းသချင်းလိုမျိုး Okay ဆိုတော့ဒီထဲမှာအများကြီးအဲ့တော့ပိုရတဲ့သူကဒီအထက်မှာ ranking လေးတွေရှိပါတယ်။အပိုရတဲ့သူကအပေါ်ဆုံးရောက်မှာပေါ့ကွာနော်။အဲ့တော့ပိုရတဲ့သူက address ပေးတဲ့အခါမှာပို့ပြီးတော့ရမှာပါ။ဆိုတော့ဒီ Riga Mic ရဲ့အထက်မှာရှိတဲ့ Ruby တွေကိုကျွန်တော်တို့အနေနဲ့စုဆောင်ထားမှာပါ။စုဆောင်ပြီးသွားပြီဆိုလို့ရှိရင်ဘာလို့မှာလဲ။သူကို address ပေးတည်တည်ကျွန်တော်တို့ပြန်ပြီးတော့ပြန်ဆောင်အောင်မယ်။ဒါပြီးသွားရင်ဆိုလို့ရှိရင်တော့အဲ့ဒီ Ruby ကနေပြီးတော့ကျွန်တော်တို့တကယ်ပတ်စံအဖြစ်ပြန်လည်ပြီးတော့ပြောင်းလို့ရပါပြီ။โอเคဆိုတော့ဒါကသူ့ရဲ့အချင်းချောင်းလေးကိုရေးထားပေးတာဒါလေးပါအဲ့တော့သူ့ကိုအသုံးပြုဖို့အတွက်ကကျွန်တော်တို့အနေနဲ့ဒီနေရာမှာ sign king ဆိုပြီးတော့ရှိပါတယ်ပေါ့နော် sign king ကိုနှိပ်လိုက်နှိပ်လိုက်ပြီးတော့တဲ့အခါမှာဒီနေရာမှာ Coinbase okay နော်ဆိုတော့ smart wallet ပေါ့အဲ့တော့ okay ဆိုတော့ smart wallet ပေါ့နော်ဒါတော့ Coinbase ကနေလောက်ထားတယ် smart wallet နဲ့သွားမှာပါဒါပေမဲ့ smart wallet ကတိတ်မကြသေးတဲ့အခါကမှပေါ်ထားတာဖြစ်တဲ့ကြောင့်မလို့အခုဒီ video ကြည့်တဲ့သူတွေအနေနဲ့ကနည်းနည်းတော့အစိတ်တက်တက်လေးဖြစ်နေပါလိမ့်မယ်ဒီအတွေ့အကြုံမလို့ကျွန်တော်တို့အနေနဲ့ wallet connect ကိုရွေးချယ်ပေးလိုက်ပါမယ်အဲ့တော့ wallet connect ကိုရွေးချယ်လိုက်တဲ့အခါမှာဆိုလို့ရှိရင်တော့သူကအဝိုင်းကလေးတွေတက်လာတယ်အဲ့တော့ဒီနေရာမှာ select wallet ဆိုပြီးတော့ရွေးလိုက်ပါအဲ့လိုမျိုး select wallet ကိုရွေးလိုက်တဲ့အခါမှာဆိုလို့ရှိရင်တော့ wallet တွေကမှအများကြီးထွက်လာပါလိမ့်မယ်ဒီနေရာမှာ wallet connect ကအများကြီးပါပဲပေါ့နော် trust wallet ရှိရ OKX ရှိတယ်အဲ
Now, binding sheet, romic sheet, start the table, amyajiba, diteka, nevi doma, tonado, chase a madi, still a wallet with glitter, yanine, nele kamadinema, binding sheet, bibe sheet, raybook sheet, okay sheet, metamak sheet, start the amyajiba, no, diteka, mama, alwes of the raybook pibare, diteka, tonado, and in a raybook, they could sit the latia over. So, raybook would drop your dama, jane, haria, toluro yare, tabi me, dvd would see the durega, akuma, heart, Myanmar nigga got told like that. Riga, my ji ha. Myanmar nigga got told like that. But my ooh, so double gay ji ha. So, bro, a little bit of thing, when you land it to rega, town etchy, down etchy, you know, she buy, D, Dway, Jamolo, and Louis Ongo, but Dwamaba. So, a rainbow go dot down, mama, rainbow saranga, tetaba, tetasaranga, Buyare, Kajayan, Bosevi, the Kamakok, and my porre, Haliba, Saraba. So, Diniangani, rainbow saranga, tetale bono. Now, do I know Medicu, but to the Win 3 wallet application, Pibare. Editor R-A-I-N-B-O-W Raybook. So, we're going to be able to use Raybook Wallet. We're going to be able to use Raybook Wallet. Okay, so the Dinia Majonodo and in a Twaya Maga decent crane on Mahobono at another wallet so be your Pinny Valley Mess or Dinia Ma at another wallet go Nebila, Nebibi Dwari Akama. A good DVD go to the Durega, a good decent crane and inside a bit of Nituya Bamebono wallet at the go crillo that hit the address of Molo Dinia Ma create new wallet go UHA Bilaba UHA BBY in general now may have Bate Malebono. Okay, not your regard, so we don't let me know. Tabby like Bami. Okay, so Roga. Okay, so REG, your regain, so we don't bet Tabby like Bami. The mom, how regain mine, what not? Okay, regain mine, so we're telling if you want to create wallet, Bobby, go your password, you will tell me, I'm a baby bar. Go your password, go by the go tell like that. Okay, Tabby, we don't be solution, no wallet, athletic Google, create low like beep, you bar. Dear Kama wallet go crillo like that, chit address of Bolu Bono. Go ye address go got the Charlie Madabeba. Neo, Beniani the Giaman. Okay, Diniama, Saint James Sure Halishibare, Saint Diniama, wallet and backpack Sure Halishibare. Eddie, the Parma Usos of Halle Bono. Eddie, wallet and backpack Sure at Tego. Tobi Dwane Akama Soloshino, Diniama. Big cat, bono, dima, any back cloud, big cat, southern pie, Talego, you eat a bidoga, the wallet address go bono, Paluta, male, General, big cat, the Sanelo Shiba, de bono, Morris, General, Nimoneski, Sanelo Shiba, the key with data, be a maba, they may a cool, the love solution, not a semi barrier, or Rabo Lego, Pulan Biwabi, put Bibi Dwari, a kama solution, tested bidro, dua maga, Kunaga, Diniago Lama. ဒီနေရာကိုလာပြီးပြီးသွားတဲ့အခါမှာဒီနေရာမှာဆက်လက်ဝေါ်လေးကိုရွေးချယ်ပေးပါကျန်တဲ့ဝေါ်လေးတွေကိုမရွေးချယ်ပေးပါနဲ့ဘာကြောင့်လဲဆိုတော့ကျန်တဲ့ဝေါ်လေးတွေမှာကအဥမာ Regan Mike, so we don't know Dima now, but we are the Diniama, the Catalima solution, bono, scam, Ruga, Diniama, Pesa, Line, La Town Tabare, scan, Rega, Diniama, Pesa, blah, blah, so we don't want Aculumio, or
ရောင်ရှောင်းရောင်ဆောင်ပြီးတော့ဗောနော်လာတက်ပါတယ်ဒီအတွက်ကြောင့်တည်တည်ကြကြလေးခရူးဆိုင်မှာဒီနေရာမှာပတ်စံအမောက်တွေတွေ့တည်ပြီဆိုလို့ရှိရင်တော့ကော့ဖန်ဆိုတာလေးကိုမနှိပ်ပါနဲ့ဗောနော်ကိုယ့်ရဲ့အထက်မှာရှိတယ်SX တွေအကုန်ကုန်သွားမှာပါဆိုတော့ confirm ကိုအခုတော့ရွေးချယ်ပေးလိုက်ပြီးတော့ရင်ကိုယ့်ရဲ့ကျွန်တော်တို့လက်ဘူရံနေဆိုတော့လက်ဘူရံနေတွားလိုက်ပါမယ်အဲ့လက် okay ဆိုတော့ဒီနေရာမှာပါတမတစ်စက်အနေနဲ့ wallet ကိုကျွန်တော် connect ချိတ်လိုက်တာအောင်မြင်သွားပြီဖြစ်ပါတယ်အဲ့တော့ဒီကောက်လေးကို click တစ်ချက်နေလဲပါတော့အဲဒီအပေါ်မှာရှိတဲ့ဒါဒီအဖြူရောင်လေးပါခုနကကျွန်တော် wallet ချိတ်လိုက်တဲ့ဟာလေးချိတ်လိုက်ပြီးသွားပြီဆိုတော့ရှင်တော့ဒုတိယတစ်ခေါက်အနေနဲ့ကကျွန်တော်ဒီအောက်မှာရှိတယ်ပေါ့နော်အဲဒီနေရာမှာ right ear ပေါ့နော် right ear ကျွန်တော်တို့ဒီအောက်က sub break ဆိုပြီးတော့လေးကိုနှိပ်လိုက်နှိပ်ပြီးပြီးသွားတဲ့အခါမှာဆိုလို့ရှိရင်နော်အဲ join to check account ပေါ့ okay ဒါလေးကိုနှိပ်ပြီးပြီးသွားတဲ့အခါမှာနော် join to check account နော်ဒါလေးကိုနှိပ်ပြီးပြီးသွားတဲ့အခါမှာဒီနေရာမှာ x ပေါ့နော်အရင်တော့ Twitter ပေါ့ဒါပေမဲ့အခုတော့ x ပေါ့အဲ့တော့ x ကိုဒီနေရာမှာ connect ဆိုတဲ့ဟာလေးရှိတယ်နှိပ်လိုက်တဲ့အခါမှာသူအဝိုင်းကလေးလဲပြီးတော့ Twitter ကိုခေါ်ရပါလိမ့်မယ်ဆိုတော့ဒီနေရာမှာကျွန်တော်နေနဲ့ Twitter account လေးဒါမှမဟုတ် X account လေးတော့ဖွင့်ထားဖို့တော့လိုအပ်ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်ကအဲ browser မှာပေါ့နော် browser မှာအဲ X account ကိုဝင်ထားတာဖြစ်တယ်ဆိုတော့အခုလိုမျိုးပေါ်လာပါတယ် authorize app ဆိုပြီးတော့ပေးလိုက်ပါ okay ဒါဆိုလို့ရှိရင်တော့ကျွန်တော်ချိန်ဆပေးလိုက်ပါပြီပေါ့နော်အခုလိုမျိုး fail ပြီဆိုလို့ရှိရင်တော့reconnect ပြန်ပြီးတော့ပြန်လုပ်လိုက်ပါ connect anyway ပေါ့ဘလို့ဖြစ်ဖြစ်ချိတ်ဆက်ပါမယ်ပေါ့နော် okay ဒီနေရာမှာမချိတ်သေးဘူးဆိုလို့ရှိရင်ဒီနေရာမှာ @trigger mic ဆိုတာလေးရှိပါတယ်လေးကိုနှိမ့်လိုက်အဲ့ဒီအခါမှာသူဒီအဲဒီလိုမျိုးပွက်သွားပါလေပါမယ်ပေါ့နော်ဒီလိုပွက်သွားတဲ့အခါမှာဆိုတော့ဒီနေရာမှာကျွန်တော်ပုံမှန်အားဖြစ်ကဒီလိုမျိုး follow ဖြစ်နေပါလိမ့်မယ်အဲဒီလိုမျိုး following ဆိုတဲ့ဟာလေးပြန်ပြောင်းပေးလိုက်ပြီးဝင်ရင်ဒီမှာရှိတဲ့ nudity လေးမှာ all books ဆိုပြီးတော့လုပ်ပေးလိုက်ပါအဲ့ဒီအခါမှာ trigger mic ကနေပြီးတော့เออตะคุกคู่ป่ะเนาะเฮียออทวยเยปัสสันอยู่โลยะบีเนาะไอ้โหลเมนูตีเล่ดิติเอาดีเนี่ยมาได้ผ่แทบไปไล่ผ่แทบไปว่าได้คําแบ็คก็เปลี่ยนซုပ်โอเคเนาะเปลี่ยนซုပ်ပြီးသွားတဲ့ခါဆိုလို့ရှိရင်ဒါပါတမတစ်စက်ကဆင့်ပြီးသွားပြီအဲ့တော့ဒီနေရာမှာမချိန်သေးဘူးဆိုလို့ရှိရင်တော့ဟိုဟာလောက်လိုက် reload လေးလောက်လိုက်โอเคဆိုတော့ reload လေးတဲ့ခါမှာအခုကျွန်တော်มาဆိုလို့ရှိရင်တော့ချိန်သွားပါပြီပေါ့เนาะโอเคဒီနေရာမှာ confirm ပေါ့เนาะဒီအောက်ကအမဲအောင်လေးကိုတော့နှိမ့်လိုက်ပါတေးချတာကကျွန်တော်နှခါချိတ်ထားပြီးသားဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ပေါ့နော်ဖေးဖြစ်နေတာကျွန်တော်နှခါချိတ်ပြီးသွားတယ်ပေါ့နော်အရင် account ထဲကအခုကဒီမိုပြတာဆိုတော့ဒီနေရာမှာကိုယ့်ဘာသာကိုအဆင်ပြေအောင်ချိတ်ပေးလိုက်ပါနောက်တစ်ခုအနေနဲ့ကကျွန်တော် email လေးကိုထည့်ပေးရမှာပဲဖြစ်ပါတယ် email ကိုကဒီနေရာမှာ connect ဆိုတဲ့ဟာလေးရှိတယ်အဲ့တော့ဒီနေရာမှာကိုယ့်ရဲ့ email ကိုယ့်ဘာသာကိုပဲထည့်လိုက်ပေါ့နော်ထည့်ပြီးသွားတဲ့အခါမှာဒီနေရာမှာ email ကကျွန်တော်အတွက်က confidential ဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်ဒီနေရာမှာဥပမာပေါ့နော် ABC app ပေါ့နော် ABC @gmail.com စတာပေါ့နော်အဲ့တော့ဒီလိုမျိုးလေးထည့်ပေးလိုက်အဲထည့်ပေးပြီးသွားတဲ့အခါမှာဆိုလို့ရှိရင်တော့ तू อ่ะအဲ့ဒီ email လေးကိုပေါ့နော်တနည်းအားဖြင့် gmail လေးပေါ့ဗျာအဲ့ဒီ gmail လေးကို तू อ่ะခုနကထည့်လိုက်တဲ့ address နဲ့အဲကုတ်လေးပို့ပါလိမ့်မယ်ဒီကုတ်ကိုဒီရက်ထဲကိုလမ်းပြီးတော့ထည့်ပေးလိုက်ပါ okay เนาะထည့်ပေးလိုက်ပြီဆိုလို့ရှိရင်ရပါပြီနောက်တစ်ခုအနေနဲ့က Riga My Guide sorry Gluk ပေါ့နော်အဲ့ Riga My Gluk ဆိုတာလေးရှိပါတယ်ဒါလေးကိုနှိပ်ပြီးတော့ဒီနေရာမှာ view pit ဆိုတဲ့ဟာလေးရှိပါတယ်အဲ့တော့ဒါလေးကိုနှိပ်ပြီးတော့ကအဲဒီရဲ့အထက်မှာဒီ x ကို join ထားတဲ့သူတွေကအခုဆိုလို့ရှိရင်တော့တရနဲ့နေရောက်ဖြစ်နေပါပြီစသဖြင့်ပေါ့နော်ဒါလေးတွေကိုလမ်းပြီးတော့ဟိုတွေ့ပါလိမ့်မယ် okay နော်ဆိုတော့တွေ့မှာဖြစ်တဲ့ reason ပေါ့လို့ဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်တော့ရပါပြီပေါ့နော်ဒီနေရာမှာကျွန်တော်တို့ဒီ join ပေါ့နော် join ဆိုပြီးတော့နှိပ်ပြီးတော့ဒီအောက်မှာ connect ဆိုတဲ့ဟာလေးလည်းပဲရှိပါတယ်အဲ့ဒီ connect ဆိုတဲ့ဟာလေးကိုလည်းပဲဒါတော့ email လေးနဲ့ပြန်ပြီးတော့ပြန်ချိန်လို့ရတဲ့နေရာလေးပေါ့အဲ့တော့ဒီ state တော့ကိုကိုလမ်းပြီးတော့ဖြည့်ပေးလိုက်ပါကျွန်တော်မှကအခု demo ပြတာဖြစ်တဲ့အတွက်ကြောင့်မို့လို့မို့နော်အရင်အရှိတ်ကောက်မှာတော့ကျွန်တော်ဖြည့်ထားပြီးသားပါဒီအတွက်ဆိုမို့လို့ဒီအကောက်မှာတော့ဖြည့်တာကျွန်တော်အတွက်ကနည်းနည်းလေးပြဿနာတက်နေပါတယ် okay ဆိုတော့ဖြည့်ပေးလိုက်ပါ okay ဖြည့်ပေးပြီးသွားပြီဆိုလို့ရှိရင်တော့ရပါပြီဒါကခဏခဏပေါ့နော်ခုနကကျွန်တော်တို့ call မှာဒီမေးခေါ်လေးကအမြဲတက်နေလို့ပေါ့နော်အဲ့နခတော့ကချိတ်မိသွားရဲ့ဆိုလို့ရှိရင်တော့ပြဿနာတက်နိုင်ပါတယ်ဒီတွေ့ကြောင့်မို့လို့အဲနည်းနည်းလေးတော့တခါလောက်ပဲချိတ်တာကမှအဆင်ပြေလိမ့်ပဲเนาะ okay ပြီးွားရင်ဒီနေရာမှာဆိုတော့ social account နဲ့ပတ်သက်ပြီးတော့ဒီနေရာမှာအများကြီးရှိပါတယ်ပေါ့เนาะဒါလေးတွေကိုလည်းပဲစေပြေတယ်ဆိုလို့ရှိရင်တော့အကုန်လိုက်ပြီးတော့ချိတ်ပြေးလိုက်ပါ okay ချိတ်ပြေးပြီးလိုက်တော့စေပြေသွားပြီဟုတ်တယ်ဟုတ် okay ဒါလေးအကုန်ပြီးွားပြီပဲဆိုပါဆို back နဲ့ပြန်ဆုပ်လိုက် okay ဆိုတော့ back နဲ့ပြန်ဆုပ်ပြီးွားရင်ကျွန်တော်ဒီထဲကိုလည်းမင်းတို့ဝယ်သွားပေးလိုက်မယ်okay yeah so ဒါလေးဝင်သွားပြီးလိုက်တဲ့အခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့သ
ွားရမှာကကျွန်တော် Android ထဲကိုပြန်ဝင်သွားလိုက်အဲပြန်ဝင်သွားပြီးတော့ဒီနေရာမှာ recommend ဆိုတဲ့ဟာလေးအဲ sorry မှပါပြီ okay ဆိုတော့ဒီနေရာမှာဒါလေးပေါ့နော်ပြီးသွားရင်ဒီနေရာမှာ recommend bot ဆိုတဲ့ဟာလေးရှိတယ်ဒါကကျွန်တော်တို့ game သွားရောက်ပြီးတော့ကစားလို့ရတဲ့နေရာလေးပေါ့နော်ဒီအောက်ကဒါတော့ချက်ပေါ့နော်ဒါက community မှာရှိတဲ့လူတွေအသီးသီးထိတ်ဆဲလို့စကားပြောလို့ error လေးတွေဘာညာရှိတယ်ဆိုလို့ရှိရင်တော့ဖြည့်ရှင်းလို့ရအောင်လုပ်ထားတဲ့နေရာလေးပေါ့နော်ကျွန်တော်သွားမှာက recommend ဆိုပြီးတော့ပါဒီထဲကိုသွားရမယ်သွားပြီးပြီးသွားပြီးဆိုလို့ရှိရင်တော့ဒီရက်ထဲကနေပြီးတော့ play recommend ဆိုတာလေးကိုနှိပ်လိုက်ပါနှိပ်လိုက်တဲ့အခါမှာအခုလိုမျိုးတက်လာပါလိမ့်မယ်ဟဲဟဲဟဲကျွန်တော်ကအကောက်ကဖွင့်ထားပြီးသားမို့လို့ပေါ့နော်ဖွင့်ထားပြီးသားဖြစ်နေတဲ့ဒီလိုမျိုးပေါ်နေပါတယ်ဒီနေရာမှာကတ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 ဆိုပြီးတော့မိုင်းတူးရပါပါ။ Okay ဆိုတော့ Moogle မှာကျွန်တော်တို့ Ruby သွားတူးနေပါပြီပေါ့နော်။ချမ်းသာသွားရဲဆိုလို့ရှိရင်ဒီဖေးတိုက်ပါမယ်။ Okay ဆိုတော့ဒီနေရာမှာကျွန်တော်အခုစပြီးတော့တူးနေပါပြီပေါ့နော်။အတူးသွားတဲ့အခါမှာတခြားသောကျွန်တော်ဒီ Tabbot လိုမျိုးပါပဲပေါ့နော်။ဒီနေရာမှာ Boost ဆိုတဲ့ဟာလေးရှိတယ်။အဲ့တော့ Boost ကနေကျွန်တော်တို့ဒီနေရာမှာ Boost Energy ဆိုတဲ့ဟာလေးလှုပ်လိုက်တဲ့အခါမှာဒီပထမဦးစောတစ်ခုပေါ့နော်။ပထမဦးစောတစ်ခုကဘယ်လိုမျိုးဖြစ်သွားမှာလေဆိုတော့ဒီအောက်မှာဗျာဒီအောက်မှာတထောင်တထောင်ဖြစ်နေရမလားအခုတော့ပြဿနာနေနေရှိနေလို့ဒီနေရာမှာတထောင်တထောင်ဆိုပြီးတော့ဖြစ်နေတာ Okay ကျွန်တော်နည်းနည်းလေးရော့ရော့အောင်ရော့အောင်လုပ်လိုက်မယ်เนาะဟို၄၅အာလက်က၄၅၆၆တော့မရအောင်เนาะတချောင်းပဲရမယ်ဆိုတော့ဒီနေရာမှာတွေ့ပါလိမ့်မယ်ပြန်ပြီးတော့ပြန်တက်နေပါတယ်ဗောနော်ဒီမှာကိုတို့ခနဲ့တို့ဓာတ်ကဒီနေရာမှာကျွန်တော်ဒီနေရာမှာ boost လောက်ထားလို့ဗောနော်ဒီကောင်းကိုသွားပြီးတော့ boost လောက်ထားလို့ပါဒါကြောင့်မလို့တက်နေတာပါနောက်တစ်ခုအနေနဲ့ကဒီအောက်မှာရှိနေနေတဲ့တထောင်တထောင်ဆိုပြီးတော့အနောက်မှာရှိနေနေတဲ့တထောင်ပေါ့နော်အဲ့ဒီတထောင်ကသူ့ရဲ့ energy limit ပါတနည်းအားဖြင့်ကျွန်တော်တို့ဟိုရေအိုးလေးတစ်လုံးဆိုလို့ရှိရင်တော့ရေအိုးက100 liter ဆက်မှာလဲပေါ့ဒါကိုပြောချင်မှဖြစ်ပါတယ် Okay ဒါဆိုတော့ဒီနေရာကိုကျွန်တော်က liter ကိုများများလေးဝေချင်တယ်ဆိုတော့ရှိရင်ဒီနေရာမှာ energy limit ကိုများများလေးတိုးပေးရမှာအခုကပြဿနာတက်နေတယ်ဟိုနည်းနည်းလေးတော့ user base ကများသွားတယ်ပေါ့နော်ဆက်ဆက်ချင်းမြန်မာတွေတအားအားပေးတာဆိုတော့နည်းနည်းလေးတော့ပြဿနာတက်သွားတယ်အဲ့ဒီအတွက်ကြောင့်ဒီနေရာမှာနည်းနည်းလေးချော့ရွေးချက်တော့ရှိတယ်။ Okay အသူတို့ဒီ developer တွေနေနေပေါ့နော်။ဒေချာလေးပြန်ပြီးတော့ပြန်လုပ်ပြီးနေပါတယ်။နည်းနည်းလေးတော့စောင့်ပေးလိုက်ပါ။ဆိုတော့ဒီနေရာမှာ limit ဆိုတဲ့ဟာတွေမှာ level 3ဆိုပြီးဖြစ်နေတယ်။တကယ်တော့ level 3ကဒီနေရာမှာ1400လားမသိဘူးနော်။ကျွန်တော်မှာက1000ပဲဖြစ်နေတယ်။အပြီးဝိုင်းဒီနေရာမှာ level ကလည်းကျွန်တော်မှာပုံမှန်အားဖြင့် 2 ပေါ့နော်။အခုတော့ 1 ပဲကျန်တော့တယ်။ Okay so ဒါပြီးဝိုင်းဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့ quest ဆိုတဲ့ဟာလေးရှိတယ်ပေါ့နော်။ quest ထဲကနေပြီးတော့Telegram လေးကိုသွားရောက်ပြီးတော့ join လိုက်ပြီးဝိုက်ဒီနေရာမှာ daily reward ဆိုတဲ့ဟာလေးရှိနေ daily reward ကိုလည်းယူလိုက်အဲပြီးဝိုက်ဒီအောက်မှာကျွန်တော်တို့ group.xyz ကိုသွားပြီးတော့အဲ့ဒီ riga mine ကိုအဲသွားရောက်ပြီးတော့ပေါ့နော်အဲခုနလုပ်ငန်းဆောင်တာလေးကိုလမ်းပြီးတော့လုပ်လိုက်လို့ရပါတယ်ဒါကတော့လူလား bot လားဆိုတာကိုခွဲခြားတာပါနော် bot ဆိုလို့ရှိရင်တော့မရပါဘူးစမပြေပါဘူးပြီးဝိုက် referral ကတော့လောလောဆယ်တော့မရသေးပါဘူးအဲတထောင်နဲ့တယောက်ပြွာရဲဆိုလို့ရှိရင်တော့ referral လေးရလာပါလိမ့်မယ်ပြီးွားရင်တော့ mine ပေါ့ဒီ mine ကဘယ်လိုမျိုးကိစ္စတွေကိုဆောင်ရွက်ပေးမှာလဲဆိုတော့ Moogle ကနေသွားတူထားတဲ့ကြောက်တွေအဲ့လေကြီးကြဲကြဲပြောတော့မယ်အဲ့တော့ Moogle ကနေသွားတူထားတဲ့ကြောက်တွေအဲ့ဒီကြောက်တွေကိုကျွန်တော်တို့အနေနဲ့ကအဲကိုကြောက်တူတဲ့ပုံမှန်အဖြစ်ကွာကြောက်ကိုတယောက်ပဲတူတယ်နော်ကျွန်တော်အဲ့လိုမလုပ်ဘူးစိတ်ကြီးနဲ့တူမှာကွာအဲ့တော့စိတ်ကြီးနဲ့တူမှာဖြစ်တဲ့ကျွန်တော် mine ထဲကိုသွားပြီးတော့ဒီနေရာမှာကျွန်တော်ဒီကောင်တွေနဲ့သွားရောက်ပြီးတော့ဟို2နဲ့2မှာပေါ့ဥပမာ set တွေဆိုတော့မှဟို mechanical dig ကပေါ့နော်ဥပမာမြေ2 set တို့ဒါလေးတွေကကျွန်တော် 2 machine ဆိုပြီးတော့ဖြစ်တယ်အဲ့တော့ 2 machine နဲ့တွားပြီးတော့လုပ်တဲ့အခါမှာဒီနေရာမှာသူက profit per hour တက်လိုက်မယ်ဟိုတနာရီကိုဘယ်လောက်တက်မှာလဲစသဖြင့်ပေါ့နော်ဒါတွေမျိုးကိုဒီနေရာမှာလှုပ်ဆောင်လို့ရမှာပါလောလောဆယ်တော့ကျွန်တော်မှာပတ်စံမလောက်သေးပါဘူးဟွန်းမလောက်သေးတာဖြစ်တဲ့အတွက်နော် sorry ruby မလောက်သေးဘူးမလောက်သေးတာဆိုတော့ကျွန်တော်ဒီနေရာမှာဘယ်ဖိုးငားလို့လည်းမရဘူးနော်mechanical crane တွေ mechanical dig တွေငားလို့လည်းမရအောင်လူအားတွေစိုက်လို့လည်းမရအောင်ဒီနေရာမှာကျွန်တော်မှဒါလေးတိုးမှပဲရလိမ့်မယ်ဆိုတော့မရှိသေးတာဆိုကျွန်တော်တော့စောင့်မှပဲရပါမယ်เนาะလောလောဆယ်တော့ဒီမှာ0တွေဖြစ်နေတော့က okay ဆိုတော့ဒီနေရာမှာမိုးကုတ်ကမိုးကုတ်ကတော့တူလို့တော့မရသေးဘူးเนาะဒီနေရာမှာတခြားဟာတွေကတော့ရနေပြီအဲမူသာဘာလဲမသိဘူးเนาะ okay ဒါပြတော့ကျွန်တော် BY ပြန်ပြောပြပေးပါမယ်အဲ့တော့ဒီနေရာမှာတူးလို့ရတဲ့နေရာလေးကနည်းနည်းရပါတော့เนาะအဲ okay ဆိုတော့ဒီရဲ့အောက်မှာအများကြီးတော့ရှိနေပါတယ်တော်ဒီနေရာမှာ900ပေါ့เนาะ900ကျွန်တော်မှရှိလာမသိဘူးချင်းတော့ကြည့်လိုက်ပါမယ် okay 800တော့ရှိသေးဗျ800တော့ရှိတာဆိုတော့ကျွန်တော်ဒီနေရာမှာ
950လေးကျုံလိုက်မယ်နော်သူက25လောက်ရမှာโอเคဒါလေးနဲ့လိုက်တဲ့အခါမှာပုံမှန်တော့သူဒီကောက်ကိုသူကကလိနေလိုက်တာနဲ့တခါတည်းပြီးွားပါပြီပါနော်အဲကော်ဖန်ဆိုတဲ့ဟာလေးပေါ့နော်လုံမာလားမလုံဘူးလားစတာပေါ့လုံမာလားမလုံဘူးလားကော်ဖန်လေးတောင်းလိုက်ရေပို့ပြီးတော့အဆင်ပြေလောက်မလားပေါ့နော်ဒါတော့ developer တွေကို suggest ပေးတာပါအဲတော့တချို့ဟာလေးဆိုလို့ရှိရင်ဥမာမားပြီးတော့နှိပ်မိတာတို့ရောင်ပြီးတော့နှိပ်မိတာမျိုးနော်ရောင်ရောင်ပြီးတော့နှိပ်မိတာမျိုးတော့မထင်မှတ်ပဲနှိပ်လိုက်တာမျိုးလို့စသဖြင့်ဒါလေးတွေရှိနိုင်လို့လीနော်ဒီနေရာမှာကော်ဖန်လေးပေးလိုက်တယ်ဆိုလို့ရှိရင်အစီအပြေလောက်မယ် review လုပ်နေ okay so ဆိုလို့ရှိရင်ဒီမှာ special ကတော့ဘာမှတော့မရှိသေးပါဘူး okay ဆိုတော့ကဒီ video လေးမှာriga mine နဲ့ပတ်သက်ပြီးတော့ပေါ့နော်အဲ့တော့ဘာလေးတွေလို့လို့ရမလဲ riga mine ကဘာကြီးလဲဆိုတာကိုကျွန်တော်တိတိလောက်လေးညဝေပေးထားပါတယ်ဆိုတော့ခုဒီ video ကိုကြည့်တဲ့သူတွေအနေနဲ့အသုံးပြုလို့အစီအပြေမယ်လို့ညွှန်လဲပါတယ်ကျွန်တော်ဘေးစရာတစ္ဆုတ်တရားရှိတယ်ဆိုလို့ရှိရင်เนาะအခုဒီဗီဒီယိုရဲ့အောက်မှာ community ပေါ့เนาะအဲ့တော့ Riga Mike ရဲ့ community link လေးကိုချထားပေးပါမယ်အာနောက်ပြီးတော့ကျွန်တော်တို့ရဲ့ community link လေးကိုလည်းချထားပေးပါမယ်ဒီနေရာကနေတွားပြီးတော့မေးစရာရှိတဲ့ဟာတွေကိုမေးလိုက်ပါကျွန်တော်တို့ကလည်းပဲဖြေချင်တဲ့ဟာတွေဖြေပါမယ်โอเคဆိုတော့အားလုံးကျေးဇူးပါနောက်ဗီဒီယိုမှာတွေ့ပါမယ်